ချင်းမစတီရဲ့ Facebook နဲ့ YouTube channel ကနေကြိုဆိုပါရစေ။ Champion ပြတ်တဲ့အောင်လွင်မင်္ဂလာပါ။ဒီကနေ့ရဲ့နောက်ဆုံးရအောက်စားသင်းတွေကိုကြည့်ရမစင်တော့ Bayern Munich အသင်းရဲ့နီးပြ Thomas Tuchel ရောဒီပြအဖွဲ့ဝင်တစ်ခုလုံး club အသင်းကနေထွက်ခွာပါပြီ။အဲ့အတွက်ကြောင့် Thomas Tuchel က Bayern ရဲ့လက်ရှံကွန်ချတ်တွေအားလုံးအတွက်လို့ဂျင်းဝေယူရို10တန်းရရှိမှာဖြစ်လို့သူရဲ့နီးပြအဖွဲ့ဝင်နဲ့သူတို့က2025ဂျွန်30ရက်နေ့ဒီလစာအပြေအဝရရှိမှာဖြစ်တဲ့အတ္တတာသင်းရဲ့တိုက်စစ်မှုဂျန်လူကာစကမာရာကတော့ယူရိုပါလိဖိုင်နယ်မှာသူတို့အနေနဲ့ဘိုင်ယန်လီဗာပူးစင်ကိုအတိုင်းယူနိုက်ဆွဲရှိချင်ဆိုလိုက်တဲ့သူတို့ဘက်ကတကယ်ကိုခက်ခဲတဲ့အသင်းတွေကိုကြော်ဖြတ်နိုင်လို့လီဗာပူးအပါဝင်ထိတ်တန်းအသင်းတွေကိုကြော်ဖြတ်လာပြီးတဲ့အတွက်လီဗာပူးစင်ကိုဖိုင်နယ်မှာအနိုင်ယူဖို့ယုံကြည်မှုအပြည့်အဝရှိကြောင်းဆိုလိုက်ပါတယ်ဘာဆိုနာအသင်းရဲ့လူငယ်အသင်းနီးပြရာဖီမာကွစ်ကတော့ဘာဆိုနာအသင်းရဲ့နီးပြရာသူအတွက်ဂျာဗီတန်မှာအစားထိုးမယ်ဆိုတဲ့သတင်းတွေကိုတော့ညှင်းဆန်ထားတယ်ဂျာဗီကဂျာဒီကုံမှာဆိုနာနဲ့လမ်းခွဲပွဲရှိတယ်လို့သတင်းတွေတောက်လျှောက်တတ်နေပေမဲ့ရာဖီမာကွစ်ကတော့ဂျာဗီကတင့်တော်တဲ့နီးပြတယောက်ဖြစ်တယ်လို့ချီးကျူးထားတယ်လက်ရှိမှာတော့ကက်တလန်ကလပ်ကတကယ်လို့ဂျာဗီနဲ့သာလမ်းခွဲရင်မာကွစ်ကိုနီးပြတိခံဖို့လဲစဉ်းစားလေရှိတယ်ပေါ်တိုကတော့ဘာဆိုနာအသင်းရဲ့တိုက်စစ်မှုဗစ်တာရော့ကီကိုအငားနဲ့ခေါ်ဖို့စိတ်ဝင်စားလေရှိတယ်သူပြင်ပေါ်တိုအသင်းကသူတို့အသင်းရဲ့တိုက်စစ်ပိုင်းမှာထရီမီနဲ့ထွက်သွားပြီးအဓိကကစားသမားထွက်သွားတဲ့နောက်ပိုင်းမှာတိုက်စစ်ပိုင်းအတွက်အငားခေါ်ချင်တာဖြစ်ပြီးတော့ဗစ်တာရိုကွေးကိုယ်တိုင်ကလည်းပုံမှန်ကစားခွင့်ရမယ့်အသင်းတစ်သင်းကိုပြောင်းရွှေ့ဖို့ပြင်ဆင်လျက်ရှိနေတာဖြစ်တဲ့ပါရစ်စိန့်ဂျာမိန်အသင်းကထွက်ခွာလာတဲ့ခီလီယန်အမ်ဘပ်ပေကတော့ရီယယ်မက်ဒရစ်မှာသူ့ရဲ့အနာဂတ်ကိုအများကြီးတောက်ပနိုင်နိုင်မယ်လို့ယုံကြည်လျက်ရှိတယ်အထူးသဖြင့်မက်ဒရစ်အသင်းကိုပြောင်းရွှေ့ခွင့်ရဖို့နဲ့မက်ဒရစ်အသင်းကိုပြောင်းနိုင်ဖို့အတွက်သူ့ဘက်ကအချိန်တော်ကြာစောင့်ကြရတာဖြစ်ပြီးတော့ဒီ JH သူ့အတွက် right decision ဖြစ်တယ်လို့ဆိုထားပြီးတော့မက်ဒရစ်အသင်းနဲ့အတူအောင်မြင်မှုတွေရရှိဖို့ယုံကြည်နေကြောင်းဆိုထားတဲ့ Real Madrid အသင်းရဲ့နီးပြအန်ချယ်လော်တီကဘလို့ကောလာဟာလာတွေပဲထက်ထက်သူ့ရဲ့ဝါရင်ကစားမဖြစ်တဲ့ Toni Kroos ရောလူကမိုးတွေရောအသင်းမှာနောက်တရသည်ဆက်ရှိဖို့ Florentino Perez ကိုအတီးပေးလိုက်တယ်ဒီကစားမနှစ်ယောက်လုံးစာချုပ်တက်တန်းကုန်ဆုံးပြီးအန်ချယ်လော်တီကတော့ဝါရင်ထိတ်တန်းကွင်းလေကစားမနှစ်ယောက်ဟာအသင်းမှာဆက်ရှိတဲ့သူတွေဖြစ်တဲ့အတွက်ကြောင့်သူတို့နှစ်ယောက်လုံးကိုတက်တန်းထပ်တိုးဖို့တောင်းဆိုထားတာဖြစ်ပြီးတော့သဘောတူညီမှုရရှိတယ်လို့လည်းသတင်းတွေမှာဖော်ပြကြရှိတယ်အဲ့ဒီကအသင်းရဲ့ Real Madrid တိုက်စစ်မှုဟာ Karim Benzema ကဂျာဒီကုံမှာအသင်းကထွက်ခွာဖို့ဆုံးဖြတ်လိုက်ပါပြီ Saudi Arabia ကိုပြောင်းရွှေ့ပြီးတော့မှရုန်းကန်နေရတဲ့ Karim Benzema ကဥရောပကိုပြန်လာချင်နေပြီးတော့အခုလောလောဆယ်မှာမက်ဒရစ်မျိုးကသူ့ရဲ့အိမ်ကိုပြန်ဖို့ပြင်ဆင်ပြည့်ရှိကြောင်းဆိုလိုက်တယ်ဘိုလုံးညာအသင်းကသူတို့ရဲ့ကစားသမားဂျော့ရှွာဂျီကီဆိုတဲ့ကစားသမားကိုဂျော့ချင်းဝေယူရို30တက်မှတ်လိုက်တယ်အခုလောလောဆယ်မှာဘိုလုံးညာအနေနဲ့ဘိုင်မြူနစ်အပါအဝင်ထိတ်တန်းကလပ်တွေကစိတ်ဝင်စားနေလို့အေစီမီလန်အသင်းကလည်းခေါ်ဖို့လုပ်တဲ့ချင်းပြောင်းရွှေ့ချေယူရို30ပေးမှာပဲထွက်ခွာခွင့်ပြုမှာဖြစ်ကြောင်းဆိုလိုက်တယ်ပြည်သစ်ကလပ်နီးစ်အသင်းကတော့အသင်းကထွက်ခွာသွားနိုင်တဲ့ထိုဒီပိုနီယာအစားထိုးဖို့အတွက်ဘာဆိုနာအသင်းရဲ့လူငယ်ကစားသမားဖာယီဆိုတဲ့ချက်တိတ်လေးကိုလေ့လာရရှိတယ်ဒီကစားသမားလေးကိုပရီးမီယာလိဂ်ကလပ်တင်3သင်းလောက်ကချင်းကပ်ပူးလို့ဘာဆိုနာကလည်းရောင်းဖို့လည်းပြင်ဆင်နေပြီးတော့ယူရို15တန်းနဲ့အပေါ်တူညီနိုင်မှုအခွင့်အရေးရှိနေပါတယ်မန်ချက်စတာယူနိုက်တက်အသင်းကတောင်ပံကစားသမားဂျေဒန်ဆန်ချိုအနေနဲ့ရစ်ချတ်ဒေါ်မန်ကိုပြောင်းရွှေ့ချင်ရင်လောက်ခလာစာရှော့ချရမှာဖြစ်တယ်လို့ဒေါ်မန်ကအတည်ပြုလိုက်တယ်မန်ယူနိုက်တက်ရဲ့တောင်ပံကစားသမားဆန်ချိုဟာတပတ်ကိုပေါင်3သိန်းခွဲထိရရှိနေတာဖြစ်ပြီးတော့ရစ်ချတ်ဒေါ်မန်ကလက်ရှိလာစာရဲ့ထပ်ဝက်ချော်ထိရှော့ချနိုင်ပါယူနိုက်တက်ရှိကနေဆန်ချိုကိုဝယ်ယူနိုင်မှာဖြစ်ကြောင်းဆိုထားတယ်ဆန်ချိုကိုမန်ချက်စတာယူနိုက်တက်ကဒေါ်မန်အနေနဲ့အပိသက်ဝယ်ချင်ရင်ယူရို140နဲ့ဝယ်ယူခွင့်ကိုသဘောတူထားပြီးဖြစ်တယ် BBC Sport ကနေရွေးချယ်တဲ့တနစ်တာရဲ့အကောင်းဆုံး Premier League သွင်းကိုစုကိုမန်ယူနိုက်တက်ရဲ့လူငယ်ကစားသမားလေး Alejandro Garnacho ကရွေးချယ်ခံရပါတယ် Everton ဘက်ကကန်သွင်းခဲ့တဲ့ Bicycle Kick ကဒီ2023-24ခုနှစ်ရဲ့တနစ်တာအကောင်းဆုံးဂိုးအဖြစ် BBC ကရွေးချယ်ခဲ့တာလည်းဖြစ်တယ် Everton ဟာကတော့ FA Cup Final မှာတကယ်ကို competitive ဖြစ်ပြီးတော့ Man City တို့ကတကယ်ကိုခက်ခဲမဲ့ Final မျိုးဖြစ်အောင်သူတို့ဘက်ကအစွမ်းကုန်ကြိုးပမ်းသွားပြီးတော့ကစားသမားတွေနဲ့အတူ Super League ကို Old Trafford ကိုအရယူသွားလိမ့်မယ်လို့ဆိုလိုက်တယ်ကျွန်တော်တို့ကစားသမားတွေကိုယုံကြည်တယ် Final ပွဲမှာကျွန်တော်တို့လုပ်ပြနိုင်မယ်လို့လည်းယုံကြည်မှုအပြည့်အဝရှိပြီးတော့ Final မှာခက်ခဲတဲ့ပြိုင်ပွဲဖြစ်အောင်ဆွမ်းဆောင်ပြီး Champions League ကို Old Trafford ကိုတည်လာမယ်လို့ဆိုလိုက်ပါတယ်အာစနယ်သင်းကတော့ Mikel Arteta ကိုတက်တန်းထပ်တိုးဖို့စတင်ဆွေးနွေးပါပြီစာချုပ်တနည်းကျော်ပဲကျန်တော့တဲ့ Arteta ကိုအာစနယ်ကကာလချေကြာစာချုပ်ချုပ်ဆိုမှဖြစ်ပြီးတော့မကြာမီသဘောတူညီမှုရမယ်ဖြစ်တော့2029ဒီတက်တန်းတိုးမှဖြစ်ကြောင်းဆိုထားပါတယ် Thierry Henry ကတော့သူ့ရဲ့အသင်းဟောင်းအာစနယ်သင်းရဲ့ဆွမ်းဆောင်ရည်ကိုချီးကျူးထားပေမဲ့ Manchester City ကဘယ်တော့ခါမှ Kai Havertz ရဲ့တကယ်အရေးပါတဲ့ချိန်မှာချေချော်သွားတာ collapse ဖြစ်သွားတာမတွေးခဲ့ဘူးလို့ဆို
ုထားပြီးတော့ဒီသင်းဟာစိတ်ပိုင်းဆိုင်ရာနဲ့ champion mentality အပြည့်အဝရှိတဲ့အသင်းဖြစ်ကြောင်းနဲ့ဒါဟာ Titan နဲ့ champion ဖြစ်တယ်လို့သူကချီးကျူးလိုက်ပါတယ်။ Mikel Arteta ကတော့ League champion ဖလားမရပါပဲသူတို့အသင်းအနေနဲ့ဒါမဲ့ရာသီမှာ business ကိုကောင်းကောင်းလုပ်သွားမှာဖြစ်လို့ Stan Kroenke သားစုကလည်းပြီးခဲ့တဲ့ရာသီမှာChampions League နဲ့ Premier League လေးဝင်ငွေပေါင်းတန်250ကျော်ရရှိတဲ့အတွက်အပြောင်းအရွှေ့ဈေးကွက်မှာထပ်ပြီးတော့ထောက်ပံ့ပြီးတော့အသုံးစွဲခွင့်ပေးမယ်လို့ဆိုထားပါတယ်။ Chelsea သေးရဲ့ပိုင်ရှင်ထုတ်ပေါ်လေကတော့သူတို့သေးလှုပ်ဆောင်တာတွေဟာပေးသက်တွေနဲ့ဒီတက်ပူတီးခံပြီးတော့စောင့်မယ်ဆိုရင်ပိုကောင်းလာဖို့ပဲရှိတယ်လို့ဆိုလိုက်တယ်။ဟိုတနေ့တုန်းကအင်တာဗျူးတစ်ခုမှာထုတ်ပေါ်လေပြောကြတာကကစားမတွေရဲ့ယုံကြည်မှုအသင်းဟာဖြည်းဖြည်းချင်းကောင်းလာပြီဖြစ်ပြီးကျွန်တော်တို့သွားချင်နေတဲ့ပန်းတိုင်ကိုရောက်လာဖို့အချိန်မကြာတော့ကြောင်းနဲ့ပေးသက်တည်တိခံမှုနဲ့အတူချက်စီအသေးအောင်မြင်မှုတွေကိုတကြောပြန်ရောက်လာလိမ့်မယ်လို့ထော့ပေါ်လီကဆိုလိုက်ပါတယ်။ချက်စီသေးရဲ့ကွင်းလေကစားမကူဖာမာကတော့လာမယ့်ရာသီမှာခရစ်စတိုဘာအန်ကူကူဟာဘလို့ကစားမမျိုးဖြစ်လဲဆိုတာကိုသေချာပေါက်ပြသလိမ့်မယ်လို့ဆိုလိုက်တယ်။ RB Leipzig အသင်းကနေတန်90ကျော်နဲ့ခေါ်ထားသည့်တိုင်အောင်အញ្ញာပြဿနာတွေတောက်လျှောက်ရနေတဲ့ခရစ်စတိုဘာအန်ကူကူကနွေရာသီမှာသူ့ရဲ့ပြင်ဆင်မှုနဲ့အတူချက်စီတို့အကောင်းဆုံးပြန်လာလိမ့်မယ်လို့ဆိုလိုက်ပါတယ်။ကိုပါမအနေနဲ့ဒီရာသီမှာတကယ်ကိုခက်ခဲတဲ့ပြန်ဒီကနေသူတို့အသင်းယုံထွက်နိုင်ပြီးတော့အဆင့်6ပိုဇီရှင်နဲ့အဆုံးသတ်နိုင်တဲ့တွက်ချိန်နဲ့ဆရာဖြစ်ပေမဲ့လာမယ့်ရာသီမှာသူတို့ရဲ့ minimum target ကဥရောပချန်ပီယံလိဝင်ခွင့်နဲ့ချန်ပီယံစုဖလားကိုစင်ခေါ်နိုင်မှုအဓိကဖြစ်ကြောင်းဆိုလိုက်တယ်။ Tottenham ရဲ့နီပြာအန်ချ်ပေါ်ဆိုကိုကလူကလာမယ့်ဂျွန်၃ရက်မှာကစားမယ်။ Newcastle နဲ့ Australia မှာခြေစားပွဲကိုတော်တော်လေးစိတ်ပြတ်နေတယ်။ကစားမတွေတရားသေးလုံးပင်ပင်ပန်းပန်းကစားထားတယ်။ရာသီကုန်မှာလည်း Euro နဲ့ Copa ပြိုင်ပွဲနဲ့နိုင်ငံပြိုင်ပွဲတွေတွားရသည့်တိုင်အောင်ဒီလိုမျိုးခြေစားပွဲတွေနဲ့ပေါ်သူစိတ်ပြက်လက်ရှိတယ်။ယူကာဆယ်နဲ့ထော်တန်ကဂျွန်၃ရက်နေ့မှာအော်စတြေးလျနိုင်ငံမှာခြေစားပွဲကစားဖို့သဘောတူထားတဲ့အတွက်သူကစိတ်ပြက်လက်ရှိနေတာပါ။တစ်ဖက်မှာတော့ထော်တန်ဟော့စ်ပါရဲ့နောက်ခံလူအမစီရိုင်ယယ်ကို AC မီလန်အသင်းအပါဝင်ဘိုင်ယန်မြူနစ်ကစိတ်ဝင်စားလျက်ရှိတယ်။ဒီကစားမကိုဒါစပါကတော့တန်30သတ်မှတ်ထားတယ်။အင်ဒါဆန်အသင်းကလည်းအမစီရိုင်ယယ်ကိုလိုချင်နေတဲ့ချိန်ထော်တန်ကသူတို့လိုချင်တဲ့တန်30ရချင်း AC မီလန်ပဲဖြစ်ဖြစ်ဘိုင်ယန်ပဲဖြစ်ဖြစ်တေချာပေါက်ရောင်းချမှာဖြစ်ကြောင်းဆိုလိုက်ပါတယ်။လီဗာပူးအသင်းရဲ့နီးပြတ်တဲ့အောက်မှာပြန်လဲကစားခွင့်ရမယ့်အပေါ်ကိုဖာဗီယိုကစိတ်ဝင်စားလျက်ရှိတယ်။သူ့အနေနဲ့စိတ်လှုပ်ရှားမှုအပြေအဝရှိကြောင်းဂျာဂင်ကလော့ကလည်းအခုလက်ရှိနီးပြတ်ဖြစ်တဲ့အာနီဆိုလက်ထက်မှာကစားခွင့်ရမယ့်ခဗဲယိုကတော့သူ့ရဲ့ခွင့်ရေးကိုအကောင်းဆုံးအသုံးချသွားမယ်လို့ဆိုလိုက်တယ်။ပြီးခဲ့တဲ့ရာသီတုန်းကဂျာဂင်ကလော့ကသူ့ကို RB Leipzig နဲ့ Hull City ကိုအငားချခဲ့ပြီးနောက်ဒီအဒီမာသူအသင်းကိုပြန်လာတော့မှာဖြစ်တယ်။လီဗာပူးကအခုလောလောဆယ်မှာနျူကာဆယ်ရဲ့တောင်ပံကစားမအန်တနီဂေါ်ဒန်ကိုတောက်လျှောက်နေလာလေရှိတယ်။ဒီကစားမကအေဗာတန်အသင်းရဲ့ကစားမဟောင်းဖြစ်ပြီးတော့လီဗာပူးကမန်စီးတီးအပါအဝင်ထိပ်တန်းကလပ်တွေနဲ့အပြိုင်အန်တနီဂေါ်ဒန်ကိုလိုချင်နေတာပါ။နျူကာဆယ်ကတော့သူတို့ရဲ့ကစားမအန်တနီဂေါ်ဒန်ကိုပြောင်းရွှေ့ချေအနည်းဆုံးတန်းတရားဈေးသတ်မှတ်ထားပါတယ်။ပီယရီအွန်ရီကတော့ကျွန်တော်ရဲ့အမြင်တော့မန်ချက်စတာစီးတီးရဲ့ကွင်းလေကစားမကေဗင်ဒီဘရိုင်းနာကပရီးမီယာလီဂ်ရဲ့အကောင်းတကအကောင်းဆုံးကွင်းလေကစားမတစ်ယောက်ဖြစ်ကြောင်းချီးကျူးလိုက်တယ်။စီးတီးနဲ့သူပရီးမီယာလီဂ်မပေးချန်ပီယံ6ကြိမ်ရတယ်။ဆူပလာတွေများစွာရရှိတဲ့ဒီဘရိုင်းနာကပရီးမီယာလီဂ်တမိုင်းမှာရိုင်ယန်ဂစ်ပြီးရင်ဒုတိယအများဆုံးဖန်တီးထားတဲ့အစ်စ်ပန်ရှီဖြစ်သလိုမန်စီးတီးရဲ့ဆူပလာတွေအားလုံးမှာခရာကျသူဖြစ်ကြောင်းနဲ့6လလောက်အလားယူရတာမှာပရီးမီယာလီဂ်မှာဖန်တီးမှု10ကြိမ်ထိလုံနိုင်ခဲ့တဲ့ဒီဘရိုင်းနာဟာပရီးမီယာလီဂ်တမိုင်းတစ်လျှောက်အကောင်းဆုံးကွင်းလေကစားမတစ်ယောက်ဖြစ်ကြောင်းဆိုလိုက်ပါတယ်။Manchester City က report တွေအရ FA Cup Final အပြီးမှာ Pep Guardiola ကိုစာချုပ်တက်တန်းထပ်တိုးဖို့ကမ်းလှမ်းမှုရှိပါတယ်။စာချုပ်တစ်က2029ထိတက်တန်းရှိမယ်စာချုပ်တစ်ကို Man City က FA Cup Final အပြီးမှာတာဝန်ရှိသူတွေကဆင် Guardiola ကိုကမ်းလှမ်းသွားမှာဖြစ်တယ်။ Erling Haaland ကတော့ Premier League သမိုင်းမှာပထမရာသီ၂ရာသီမှာ Schweppnet ရောအမပေး Champion ရောရတဲ့ကစားမအဖြစ်မှတ်တမ်းဝင်ပါတယ်။ပြီးခဲ့တဲ့ရာသီတုန်းက36ဂိုးသွင်းတဲ့ဒီနှစ်ရာသီမှာ28ဂိုးသွင်းတဲ့ Erling Haaland ကပထမဆုံး၂ရာသီမှာ Schweppnet ရထုတ်ကိုဆိုတာစုရရှိခဲ့ပြီးတော့အမပေး Champion စုပလား2ချိန်လုံးရရှိခဲ့တာလည်းဖြစ်တယ်။ဘုံမောက်သေးရဲ့နောက်ခံလူ Lloyd Kelly ကတော့စာချုပ်တက်တန်းကုန်ဆုံးတာဖြစ်တဲ့အတွက်အသင်းကထွက်တော်မှာဖြစ်တဲ့ Newcastle အပါအဝင်ထိပ်တန်းကလပ်တွေက Tottenham နဲ့လီဗာပူးသင်းတွေကစိတ်ဝင်စားနေပြီးတော့မကြမီအသင်းသစ်ကိုရွေးချယ်တော့မှာဖြစ်တဲ့အက်ဒီဟောက်ကတော့ဘလူးချင်းနံပါတ်ဖြစ်ဖြစ်ဘရူနိုဂွီမာရက်စ်ကိုရောင်းထုတ်သွားမှာမဟုတ်ကြောင်းဆိုလိုက်ပါတယ်။သူ့အနေနဲ့ဂွီမာရက်စ်ရဲ့ရောကြီးစာချုပ်တန်းတရာရှိသည့်တိုင်အောင်အသင်းမှာဆက်ထိန်းထားဖို့ယုံကြည်နေကြောင်းဆိုလိုက်တဲ့ဝက်ဆန်သင်းကလူးကစ်ပက်ကက်တာကိုပေါင်90ရာချင်းထွက်ခွာခွင့်ပေးမှာပါ။မန်စီးတီးကတကြောပြန်စိတ်ဝင်စားလာနိုင်တဲ့အချိန်မှာဝက်ဆန်အနေနဲ့သူတို့လိုချင်တဲ့90ရာချင်းဘရာဇီးကွင်းလေကစားမကိုနွေရာသီမှာရောင်းချသွားမှာဖြစ်ကြောင်းဆိုထားပါတယ်။ဒါတွေကစိတ်ဝင်စားစရာနောက်ဆုံးရအောင်ကြမှာအားလုံးကျေးဇူးတင်ပါတယ်။